အဲနောက်တစ်ခုကဆရာမဟိုဒီဟိုဆွေးနွေးပွဲတစ်ခုမှာဆရာမပြောတာ ਨੇ တတိယပါတယ်ဆိုတော့ဒီသားပညာရေးဥပဒေပါအတိုင်းကောင်းတဲ့ဖော်ပြဆိုရင်ဆိုတော့လာမယ့်နှစ်နှစ်အတွင်းမှာစစ်မြင့်အဲဒီဥစည်းထံလာတက်သွားမှလို့လေဆရာမအဲ့ဒီပုံမှာတချို့ကနားလည်မှုတမျိုးပေါ့နော်ဝေဖန်ရတာလေးရှိပါတယ်အဲ့ဒီပုံမှာဆရာမဘယ်လိုလုပ်ထပ်ပြီးတော့ပြောခြင်းတယ်ဝေဖန်မှုဆိုတာကျွန်မပြောခြင်းတာဒီအစစ်မြင့်ပညာဥစည်းထံကကျွန်မရဲ့လုပ်ဖို့ကံဖက်တွေကိုကတော့နားလည်လိမ့်မယ်ထင်တယ်သူတို့ကိုအလုပ်ဖြိုးအမယ်လဲကျွန်မပြောတာမဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အစိုးရဝန်ထမ်းဆိုတာကျွန်မလည်းအစိုးရဝန်ထမ်းဖြစ်ခဲ့တာပဲတက္ကသိုလ်ဆရာမဆိုဒီမှာအစိုးရဝန်ထမ်းပဲဟုတ်အဲ့လိုအလုပ်ဖြိုးအောင်ပြောတာမဟုတ်ပါဘူးလက်ရှိအသွင်သဏ္ဍာန်မရှိတော့ဘူးဟုတ်ဒီတမျိုးဖြစ်သွားမယ်ပေါ့ဗျတမျိုးဖြစ်တယ်ဆိုတာဘယ်လိုပြောကျင်လဲဒီမှာရှိတဲ့လူတွေအားလုံးတော့အလုပ်ဖြုတ်ဖို့ကမဖြစ်နိုင်ဘူးလေတခြားအလုပ်တွေရွှေတခြားတာဝန်တွေပေးအသွင်သဏ္ဍာန်ပြောင်းသွားမယ်ပုံစံမျိုးပြောတာပါဟုတ်ကဲ့ကျွန်မပြောတာဒီတက္ကသိုလ်တွေကိုကိုယ်ပိုင်အုပ်ချုပ်မှုခွင့်ပေးလိုက်တယ်ဆိုလို့ရှိရင်အခုပေးဖို့လည်းရှိပါတယ်လူတွေကဒါနားလည်မှုလွဲနေတာဟုတ်ကဲ့သူတို့ကသူတို့ကိုယ်ပိုင်အုပ်ချုပ်ရမယ်ဟုတ်ကဲ့เนาะသို့တော်လည်းပဲအသွင်ကူးပြောင်းရေးကာလတစ်ခုကတော့ထားရမယ်။ဒီထားတဲ့အချိန်မှာလည်းဒီဝန်ထမ်းတွေအတွက် role ရှိမယ်။အခန်းကဏ္ဍရှိမယ်။နောက်တစ်ခုလုံးဝပြောင်းသွားပြီဆိုလို့ရှိရင်လည်းဒီဝန်ထမ်းတွေကတခြားကဏ္ဍတွေရှာပြရမှာပေါ့။ပြင်ဆင်မသွားသေးဘူးဆိုလို့ရှိရင်ဘယ်လိုပဲပြောပြော။ဒါပေမဲ့ကျွန်မပြောချင်တာကတော့ဒီအုပ်ချုပ်မှုအပိုင်းဆိုင်ရာ transfer body ဟိုမန္တလေးကနေရန်ကုန်မန္တလေးကနေမြို့ချင်းနာအဆရှိတဲ့ပြောင်းတဲ့ဟာတွေပြောင်းရှိမှုတွေနောက်ယာဒူးတုံ့မြင့်မှုတွေဟုတ်เนาะနောက်ပြီးအလုတ်ခန့်အပ်မှုတွေဒါတွေကအစိမ့်မြင့်ပညာဦးစီးဌာနပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အပေါ်ကနေဘယ်သူမှမကြိုက်ပါဘူးလို့ဟုတ်အဲ့ဒါကိုပြောတာအုတ်ချုပ်မှုဆိုတာကိုယ့်ဘာကိုလွတ်လပ်စွာအုတ်ချုပ်ရမှာပဲနိုင်ငံတော်ကငွေပေးမယ်သို့တော်လည်းပဲနိုင်ငံတော်တက်ကတူဖြစ်တဲ့အတွက်နိုင်ငံတော်ရဲ့ငွေသုံးတဲ့အတွက်တိအချက်က audit ဒီစီရင်စစ်တာခံရမယ်ဟုတ်နေ့ချက်ကဘလို့ပဲဖြစ်ဖြစ်ကျမတို့ပညာရှင်တွေနေနဲ့ပြောရင်ဒါနားလဲပါတယ်ဟုတ်ကဲ့ပညာတတ်တွေလည်းနားလဲပါတယ်ဒီ academic coordination ကတော့လုပ်ရမှာပဲအခုတချို့တွေတောင်းဆိုနေတာလုံးဝလွတ်ပြီးဆိုတာဘယ်နိုင်ငံမှအစိုးရတက်ကတူကိုအထူးဖြင့်တိုးတက်ဖို့မျိုးစဲနိုင်ငံကဒီလိုချက်ချင်းလွတ်ပေးတာမျိုးမရှိပါဘူးလို့ကျမပြောခြင်းတယ်ကျမပြောတာကဘလို့လဲ academic coordination ဆိုတာညချင်းနာတက်ကတူမှာတင်တော့PSC တင်ချဘွဲ့သည်ရန်ကုန်တက္ကသိုလ်မှာတင်သော PSC တင်ချဘွဲ့နဲ့အတူတူအဆင့်တန်းတစ်ခုကတော့ရှိရမယ်အဲ့ဒီအဆင့်တန်းကိုဘယ်သူထိမ့်မလဲဒီအထက်မှာရှိတဲ့ပညာတတ်တွေ CIA တွေဆရာမတွေရှင့်ရှိမယ်နိုင်ငံတော်ကဘယ်လိုလုပ်မလဲမသိဘူးအဲ့ဒါသူတို့ကသတ်မှတ်ပေးရမှာပေါ့ဆရာရဲ့ဟုတ်ကဲ့နှုတ်မရင်ဟိုကိုကြိုက်တဲ့အဆင့်တန်းလို့ကိုကြိုက်တယ်လို့လုပ်ရင်တော့နိုင်ငံတော်အသိအမှတ်ပြုတ်နိုင်တဲ့ဘွဲ့မဖြစ်ဘူးဟုတ်အဲ့လိုလုံးဝလွတ်လပ်မှုလို့ကျင်တော့ Harvard တို့ MIT တို့ဖြစ်တယ်လို့ဖြစ်ချင်တော့ကျွန်မပြောချင်တာပုဂ္ဂလိကတက်ကတူတွေလုပ်ရင်ရတယ်ဟုတ်ကဲ့လုပ်လို့ရပါတယ်အဲ့လိုကြတော့နိုင်ငံတော်ကမထောင်တော့ဘူးပေါ့နိုင်ငံတော်ကထောက်ပံ့မှုမပေးတော့ဘူးဟုတ်စင်ကာပူပင်လျင် National University of Singapore အင်မတန်နာမည်ကြီးတဲ့ NUS ပင်လျင်2004မှာလုံးဝလက်လွတ်ပလိုက်တယ်သူကအစိုးရတက်ကတူဟုတ်ပါပြီဆရာမနောက်တစ်ချက်ကကျွန်တော်တို့ဒီဒီကတဲ့လာတာဒီပြည်တော်စုလွှတ်တော်ကနေပြီးတော့ဟာဒီမြို့သားပညာဥပဒေပြဋ္ဌာန်းလိုက်တာပေါ့လေသမရရဲ့ဒါကိုဟိုသဘောထားမှတ်ချက်25ချက်နဲ့ဒါချုပ်ကပ်ွက်ချက်လေးတွေပါပြီးတော့ပြန်သွားတယ်လို့ကြည့်ရပါတယ်အဲ့လိုဆရာမဒီငင်းပွားနေတဲ့ဒီမြို့သားပညာရေးဥပဒေဉာဏ်နဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ဘယ်လိုသုံးသပ်ပေးချင်ပါလဲဟုတ်ကျွန်မသုံးသပ်ပေးချင်တာအတိအကဟိုတလောကဒီဟိုပါပေါ့လေဆန္ဒပြမှုတွေဟိုပထမတစ်ချက်ကတိုင်းရင်းသားဘာသာစကားသင်တာဟုတ်ကဲ့အဲ့တော့ဒါလူတိုင်းသိပါတယ်ကျမတခြား talk show တွေမှာလည်းကျမပြောပါတယ်တိုင်းသားဘာသာစကားသင်တာလုပ်ကိုလုပ်ရမယ်မိခင်ဘာသာနဲ့ကလေးတွေကိုသင်ကြားပေးရမယ်မြန်မာစာမြန်မာစကားကတော့အဓိကသင်ကြားရင်မနိုင်ဖြစ်သုံးမယ်ဆိုတာကျမပြောပါတယ်အဲ့ကျမတို့ပညာရှင်တွေနဲ့ပညာရေးဝန်ကြီးဌာနကတက်သွားတဲ့အမျိုးသားပညာရေးဥပဒေမူကြမ်းမှာအဲ့ဒီတိုင်းရေးထားပါတယ်ကလေးတွေကသူတို့ရဲ့မိခင်ဘာသာရနဲ့ဒီအထူးသဖြင့်အတန်းငယ်တွေမှာသင်ကြားရေးမီဒီယမ်အနေနဲ့ရှင်းပြလို့ရတယ်။ဥမာကဘာမြေကြီးကဘာကြောင့်လုံးတယ်လို့ပြောလဲဆိုတာဒါပအုပ်ကလေးတွေကိုပအုပ်ဘာသာနဲ့ပြောရင်သူတို့ပိုနားလဲတယ်။ဘာမှလို့ပြောတာထက်ဆိုင်။သို့တော်လည်းပဲဗမာစာဗမာစကားတော့သင်မှာပေါ့လေ။အဲ့တော့အဓိကဗမာစာဗမာစကားတိုင်းသာ
Sazaga, now English Sazura, Tumba Gapo. Jamalu Elu Piotava. Piotana, pay a chung chung, Jamal and Matiba, woo, a little cozaleri umiva, little cozaleria, Jamalu Pinyashin in a Pinya Munitanaga. Ari Diana Badazaga, a chung Piotarario, the Adika closed the cool, choke like barry. Choke like door. ดาเปลี่ยนแท้เนี่ยเลยจม้าทินเนี่ยโอเคอ๋อสุดีญิญญายีย่าชิบุเลยยีจิเดเบ้อจ้องญาจ้องบ่นี่ผุบไล่แล้วไม่ติดอูจม้าတော့อเมยเปียวว่าเลยปัญญายีโกนักงานยีไม่ลุติมุสออะตะเฉ็ดพอนอกตะเฉ็ดก็จม้าซ้อๆอ่ะเปียวท่าเลยตักกะโตตักกะโตนี่โอ้ตักกะโตลุละซัวอุชุบเพ่บ่นี่จม้าซ้อๆอ่ะရှင်းปะบี้บ่บีนอกตะคู่ก็เลยจม้าเปียวท่าก็อุมาอ๋อมอกก็จုတ်ยุยดาเนี่ยยุยดาก็อะซะ เนเน่บ่บ่าတော့หมู่เลี้ยวတော့จม้าတို့နိုင်ငံတနိုင်ငံလုံးမှရှိတယ်တရား66ကိုအကြောင်းကိုချပေးရမယ်ဟုတ်ကဲ့ဥမာပေါမောက်ခကျုပ်ကဒီတိုင်းခတ်လို့မရဘူးဒီအရေးအချင်းနဲ့ဒီအရေးအချင်းနဲ့ပြည့်စုံရမယ်ဆိုจม้าတို့ ไดแม้กูคลีดิจีจีไอ้ติมีเจ็ดนี่ตรงเว้ยซะดาโอปอว่าก็คลีบูอยู่ตินจ้าอยู่เปียวเนี่ยเว้ยออกมาก็กูรู้ตุ้ยเนี่ยได้ซะมาไอ้บ่มาซะมาอิ่มรู้ชื่อบ่ปอได้บ่กูจม้านี่เนี่ยต้องตามมั้ยบ่ปอล่ะแลไม่ลุกหลบบ่กูอาจารย์ชื่อเลยจม้าชิ่ญ่มั้ยดาตะไนงานเนี่ยตะไนงานเนาะกว่าเด้ดาแม้อดิกะบ่แลส่วนคลีดิโหจม้ารู้ดิตะแก่โหอตันตีๆชื่อเดเจ้าก้องนี่ออกลิกะเจ้านี่มาเมียนได้คลีดิโหเตี่ยวชิ่นเสีย
interaction ရှိတာလို့ခေါ်တယ်။တယောက်ချင်းဆက်ဆံတာဆက်ဆံတော့ကလေးကိုဟိုထဲထဲဝင်ဝင်မေးတော့လေကလေးကလည်းပို့တတ်တာပေါ့။အဲ့တော့ကလေးနဲ့ဆရာဘလို့ interact လုပ်လဲဆရာဘလို့စာတင်လဲအဲ့ဒါတပိုင်းပေါ့။အဲ့ဒါဒါဆရာအပိုင်းကဟုတ်ကဲ့နောက်တစ်ချက်ကဒီကလေးတွေရဲ့ပညာသင်ကြားရေးကိုမိဘတွေကပါပါဝင်တယ်။ပါဝင်ပြီးဒီကျောင်းမှာရှိတဲ့ရမုံငွေတွေဘယ်လိုသုံးအောင်မလဲဆိုတာလဲပြောနိုင်တယ်ဟုတ်ဆိုတော့အဲ့ဒါမိဘတွေပါဝင်တာတပိုင်းနောက်ကျောင်းအုပ်ကြီးနဲ့ကျောင်းဆရာတွေဘက်ကသူတို့ကျောင်းအတွက်ရတဲ့ဝင်ငွေကဘယ်လောက်လဲဘာတွေအတွက်သုံးလဲဒီဟိုကျောင်းတိုးတက်ရေးစီမံကိန်းတွေဘာတွေရှိလဲဆိုတာပွင့်လင်းမြင်သာစွာရှင်းပြရမယ်သူမှကလေးဘဟုပြုချင်းကန်နေဆိုတာအစိတ်ပိုင်းမျိုးမျိုးရှိတယ်ဟုတ်ကဲ့အဲကျမတို့မြန်မာနိုင်ငံအခြေအနေကြည့်ပါနိုင်ငံကဆင်းရဲတော့ကျောင်းနေဟိုအရင်ကလုံလောက်အောင်မဆောက်ခဲ့တော့အခုတော့ဆောက်နေပါပြီပေါ့လေတန်းတောင်60 80ဟုတ်အဲ့တော့ဆရာစဉ်းစားကြည့်တန်းတောင်60 80ဘလို့ဒီလိုဆွေးနွေးမလို့ကလေးတယောက်စီနဲ့ဒီကလေးဘဟုပြုချင်းကန်နေကိုလက်တွေ့မသုံးရင်ကျမတို့တစ်အချက်ကျောင်းနေစာသင်ခန်းนี่အများကြီးပို့ဆောက်ရပါမယ်။ဆရာဆရာမတွေအများကြီးခတ်မှကျောင်းသားဆရာအချို့ဟာ20 30ပဲအများဆုံး25 30ပဲလိုပါတယ်။ဟုတ်။နောက်တစ်ခုကဒီလက်ရှိဆရာမတွေအားလုံးကိုလည်းအဲ့ဒီနည်းနဲ့သင်ဖို့ဘလို့ပဲပြောပြောမွမ်းမံသင်တာအတိုင်းတာတစ်ခုထိရတော့ပေးရပါမယ်။တချို့လည်းပေးပြီးပြီထင်တယ်။ကျမထင်တာတော့ပေးပြီးပြီ။အစရှိသဖြင့်ပေါ့လေ။ကျောင်းအုပ်တွေဘာတွေလဲဒီလိုငွေသုံးစွဲရေးကိုပွင့်လင်းမြင်သာမှုရှိအောင်အဲ့ဒါလောက်ရပါမယ်ဟုတ်ကဲ့အမျိုးမျိုးရှိပါတယ်ဆိုတော့ကျမတို့အနေနဲ့တင်ယွန်းညွန်းနဲ့လျှော့ရပါမယ်ဆိုတော့အမျိုးမျိုးရှိပါတယ်အဲ့တော့ဟိုစာသင်နည်းကတော့ပြင်လို့ရပါတယ်လူနေသွားရင်လေအဲ့ဒါအမြန်ဆုံးလို့ပဲပြောရမှာပဲဟုတ်ကဲ့ပါဆံမရေအခုလို DBB Studio ခမ်းမလာပြီးတော့ဆက်ရှိလက်ရှိရှင်းပြပေးတော့လဲဆံမအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျမလည်း DBB နဲ့ DBB ပရိသတ်ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆံ